စံတွေကိုဒီပန်ခါပေါ်မှာဖွက်ထားမယ်ကွာနေတိုင်းတရေရှိတာပစံတွေခိုးပြီးတော့ဒီပန်ခါပေါ်မှာဖွက်ထားတာကိုတရေဘရောမှာတိမှာမဟုတ်ဘူးတကယ်လို့ပစံပြောက်ထားကိုတရေတိသွားလို့ငါရှိမှာပစံရှာရင်လေတရေကပစံတွေကိုဘရောမှာတွေးမှာမဟုတ်ဘူးဘာလို့လဲဆိုတော့ဒီပစံတွေကတရေဘရောမှာရှာမတွေးနိုင်နဲ့ဒီပန်ခါပေါ်မှာမဟုတ်လို့ကွာဟာဟာဟာညီမစီညီမစီယောက်ျားရဲ့ယောက်ျားမိန်းမတို့လေပတ်စံထပ်ပြောက်သွားပြန်ပြီယောက်ျားပတ်စံထပ်ပြောက်သွားပြန်ပြီလားဟုတ်တယ်ယောက်ျားရဲ့ဟာတတိဒီနေ့လေပတ်စံညပြောက်တာလားတတိခုနေ့ကလေပတ်စံညပြောက်တယ်လေဟုတ်တယ်မလားတတိဟုတ်တယ်ဒီအိမ်မှာနေတိုင်းနေပါပတ်စံပြောက်နေရသေချာတာတစ်ခုကတော့အိမ်ထဲမှာတခုရှိကိုရှိရမယ်ဟာမိန်းမအင်းဘလို့စကားတွေပြောနေရလဲအိမ်မှာလူဆိုလို့မင်းရဲ့ငါရဲ့အလုပ်သမားရဲ့၃ယောက်ပဲရှိရလဲကွာဘ누구ကခိုးမှလဲကွာမိမလည်းအဲ့ဒါပဲပြောချင်နေရလေမိမကလည်းမရှိဘူးယောက်ျားကလည်းကိုမဆန်ကိုပြန်ပြီးခိုးပါမလားကြံလာဆိုလို့အလုပ်သမားတယောက်ပဲရှိရဟာတထေးမဟာစကားတော့လာမပြောနဲ့တထေးမကျွန်တော်အဲ့ပစံနေမခိုးဘူးပြတထေးမဟဲ့နင်မခိုးတော့ဘယ်သူခိုးမှလဲမိမမင်းအဲ့လိုတက်တည်မရှိပြနေတယ်သူမြခိုးတယ်လို့မဆိုဆိုရဘူးကွာဟုတ်တယ်တထေးမခိုးနေရလေပတ်စံပြောက်တုံးကတထေမကကျွန်တော်ကိုတကိုးဆိုပြီးဆွဆွဲရယ်ဗျာဆွဆွဲအောင်ပြေကျွန်တော်အိတ်ရတွေရောကျွန်တော်ပတ်စံအိတ်တွေရောကျွန်တော်အိတ်ကြီးတွေရောကျွန်တော်ကိုတကိုးလုံးစစ်တယ်ဗျာဘာမှလည်းမတွေးဘူးအဲ့ချိန်တော့လည်းဘာပတ်စံတွေးခဲ့လို့လဲဘာမှမတွေးခဲ့ဘူးအခုလည်းပတ်စံပြောက်တော့ကျွန်တော်ကိုပဲဆွဆွဲနေအမြဲကျွန်တော်ကိုပဲဆွဆွဲနေရဗျာပျောက်တိုင်းဟုတ်သားပဲမိမယာမင်းတို့တည်းကသူ့ကိုခိုးရယ်ဆိုပြီးအကုန်စစ်ဆေးပြီးပြီမလားမင်းဘာတွေးလို့လဲအခုလည်းသူများအဲ့လိုထပ်မဆွဆွဲပါနဲ့ကွာအေးခိုးလားမခိုးလားသိချင်အခုပြန်ပြီးတော့စစ်ကြည့်မယ်လေသူထဲမှာပတ်စံရှိမရှိရရတထေမယုံရင်လည်းကျွန်တော်ကိုထပ်စစ်လို့ရတယ်ဗျာမိမမင်းဘလို့ဖြစ်နေရလဲကျမဖြစ်နေရမဟုတ်ဘူးဖြစ်နေရရှင်ဟုတ်ပါသူတော်ကစစ်ခံတရပဲရှင်ကဘလို့ဖြစ်နေရအောင်ရှင်မစစ်ချင်နေကျမဖန်တယ်ကျမစစ်မယ်တတိမစစ်ကြည့်ရမလားဘာတွေးလို့ဘာမတွေးဘူးမလားပတ်စံနေရသူ့ထဲမှာလည်းမတွေးဘူးဒါဆိုဘယ်ရောက်သွားတာလဲဆေးရှုပ်ပါတယ်ပူဝါအိုက်ရတဲ့ကြားတယ်ဟိုယောက်ျားမိမပူလို့မို့ပန်ကားလေးဖွင့်ပေးပါဦးဟုတ်ပါပြီအော်ယောက်ျားမိနေရမိပြက်နေရလေပန်ကားဘရုတ်ဖွင့်လို့ရမှာလေမိမလားဟုတ်သားပဲတတိပြီးပါမလားပန်ကားဘယ်လိုလုပ်ပွေးမှာလဲတတိဟောအေးဟုတ်သားပဲဟာဟာမိမပတ်စံနေမင်းအထားမားတာဖြစ်ရင်ဖြစ်မှာပါကွာဘီလိုတဲတွားပြီးရှာကြည့်ပါဦးဟာအင်းမကျွန်မတွားရှာလာအောင်မယ်ဟုတ်ကြဘီဟိုထဲမှာလဲရှာလို့မတွေ့ဘူးဒါဆိုပတ်စံကြီးကဘဲပြောက်နေရလဲကွာဟုတ်တယ်တတိရဲ့ပတ်စံကြီးကဘဲရောက်လို့ရောက်မှန်းမသိပတ်စံကြီးကပျောက်နေတာတတိအိမ်မှာပတ်စံပျောက်တာအ ਨੇ ဆုံး30 350လောက်ရှိပြီထင်တယ်နော်တတိပြီးတော့လေတတိကျွန်တော်တတိကိုလေအမှန်တရားတခုပြောပြမယ်တတိမိမတတိပတ်စံကြီးကိုယူပြီးတော့လင်းငယ်ကိုအမ်းနေရတယ်နဲ့အဲကြောင့်ပတ်စံကြီးပျောက်နေတာဟုတ်ပါပတ်စံကြီးကကျွန်တော်ကိုးရတယ်ဆိုရင်ကျွန်တော်ရှိမှရှိရတယ်လေကျွန်တော်ရှိမှရှိမှမရှိတာတေရဘက်ကတော့တတိမိမတတိပတ်စံကြီးကိုလင်းငယ်ယူပြီးအမ်းနေတာယောက်ျားရှင့်ကျွန်မကိုဘာကြည့်ရလဲဟဲ့လို့တမနေငါယောက်ျားကိုဘာရှောက်ပြောနေရလဲဘာရှောက်ပြောမှာလဲတတိတိလာအော်တတိခကြီးတော်တော့ကလေတတိရဲ့မိမနေတိုင်းအပြေထွက်တယ်ညဆိုလဲလေအိမ်ရောက်တာတော်တော်လေးနောက်ကျတယ်အဲ့နေတိုင်းလင်းငယ်နဲ့တွတ်တွေ့ရတဲ့နဲ့အဲ့ပစံလေးကိုလင်းငယ်ကိုအန်းတာအဲ့ကြောင့်ပြောင်းနေအဲ့ကြောင့်တတိမိမကကျွန်တော်ဝင်နေတိုင်းပစံပြောင်းနေဆွဆွဲနေတာသူ့ပေါ်ပုံမကြအောင်လို့မိမသူ့ပြောတာတွေအမှန်ပဲမလားယောက်ျားရှင်ကအဲ့ဒီတခုပြောတဲ့စကားကိုရုံးနေရလားဟဲ့လို့တမနင်ဘာရှောက်ပြီးပြောနေရလဲဟာဘာရှောက်ပြီးရမှာလဲတတိမရဲ့တတိမပစံပြောင်းတိုင်းနော်တတိမလှုပ်တဲ့ဟာကိုဖုံးညင်လို့ကျွန်တော်ကိုတကိုးဆိုပြီးဆွဆွဲတယ်နော်တထေးမလင်ငယ်ကိုအဲ့ပစံနေအန်းနေတော့လေတထေးမမမိရှင်လို့လေအဲ့ကြောင့်ကျွန်တော်ကိုတခိုးတခိုးဆိုပြီးဆွဆွဲတာအဲ့ကြောင့်တထေးမြင်လား तू တထေးမိမပဲလင်ငယ်နဲ့တွတ်တွေ့တာလင်ငယ်ကိုပစံနေအန်းနေတာတထေးမင်းကငါနောက်ကမှဖောက်ပြန်နေရပေါ့
啊，不是你，好，把话我你表现了了，啊，对，明明白了。ตะเถิมาตุลิงเหวปะสันนี่อั้นมุไอ้ปะสันนี่อูลิตะเถิไม่ติหยองโลปังคาบอมาพั่วท่าราตะเถิลงว่าไม่ตีหน่ายอูลิปังคาบอซูตะเถิตะเถิมาลงว่ามีดาเวแล่ตุ้ยมีดาตะเถิลิงเหวอูเปดาไอ้ปะสันนี่เนี่ยตลอดยกมาแล้วเม้มาเวโอเควายชั่วဆိုရင်နိုင်ငံတကာမှာလူစော့အများဆုံးယုံကြည်စိတ်ချရတဲ့ site တခုဖြစ်ပါတယ်။ဝိုင်းရွှဲမှာဆိုရင်ဘယ်မှမစော့လို့မရတဲ့ mobile legend ambient ပွဲတွေကိုစော့လို့ရပါတယ်။ဒါအပြင်တခြားစော့ချင်တာမှန်သမျှကိုလည်းယုံကြည်စိတ်ချသာစော့ကစားလို့ရတယ်။ယုံကြည်စိတ်ချတဲ့ site တခုအနေနဲ့ကြင်ညာပေးတာမျိုးစိတ်မထိန်နိုင်တဲ့သူတွေနဲ့အသက်မပြည့်သေးတဲ့သူတွေကိုတစ်ခါတည်းမစော့ကြဘဲတိုက်တွန်းခြင်းပါတယ်။ဝိုင်းရွှဲနဲ့လက်တွဲပြီးစော့ကစားခြင်းတို့များ promo code twice ကိုသုံးပြီးတရားခိုင်နှုန်းဘွန်နဲ့ရောက်လို့ရတယ်ခင်ဗျာ။ဟုတ်ကဲ့ဝိုင်းရွှဲမှာစပြီးစော့ကစားရမယ်ဆိုရင် Telegram group ကို join ပြရမှာဖြစ်ပါတယ်။ Telegram group ရဲ့ link ကိုကျွန်တော်အခုဒီ video တင်ထားတဲ့ caption ရဲ့အောက်မှာ link လေးချပေးထားပါတယ်။အဲ့ link လေးကိုနှိပ်ပြီးတော့ Telegram group ကို join ပေးထားပါအောင်ခင်ဗျာ။နောက်တဲ့အရေးအကြီးဆုံးတစ်ခုကဝိုင်းရွှဲမှာဘောနဲ့ဝက်လောင်းတဲ့အချိန် promo code နေရာမှာ twice ကိုတောင်းရင်တရားရခိုင်တို့ဘောနဲ့ရမှာဖြစ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ကိုယောက်ျားရဲ့လုံစာနဲ့လေငယ်ကိုထောက်ပံ့နေရပေါ့ဟုတ်လား။ယောက်ျားရှင်းပါလိုက်လာပြောနေရလေ။ကျမရှင်းပြရတယ်မဟုတ်လားလေ။ရှင်းကျမကိုမရောဘူးလား။အခုမှလာပြီးယုံလာရင်ယုံလာရင်ပြောနေနဲ့ကုတီမလက်တွေ့မြင်ရပြီလေ။နင်ကဘာငင်းငင်းသေးရလဲ။တတိနဲ့တတိမှာအချင်းချင်းရံမရှိပါနဲ့။ကျွန်တော်ကရံတိုက်တာမဟုတ်ပါဘူး။အမှန်တရားကိုပြောပြတာပါ။အမှန်တရားကိုပြောပြတာ။နင်ဘာမှမပြောနဲ့။ပြီးတော့ယောက်ျားရှင်ကျမကိုမချောဘူးပေါ့လား။အေး၊ကျမလည်းရှင်တော့အယုံမကြည့်ရယောက်ျားနဲ့ဆက်ပြီးတော့မပေါင်းနိုင်ဘူး။ခုချက်ချင်းအိမ်မွားနဲ့စင်းမယ်။ဟာ၊တတိမအဲ့လိုမလုပ်ပါနဲ့။တတိမ၊တတိမ၊တတိမအဲ့လိုမလုပ်ပါနဲ့။တတိမ။တတိမြင်လား။မိမတယောက်အိမ်ဘွားနဲ့စင်းသွားတယ်ဆိုကြတဲ့။သူ့မှာအာကိုရှိလို့၊သူ့မှာလင်ငယ်အာကိုရှိနေလို့အခုလဲတတိမိမသူ့လင်ငယ်ရှိသွားတာနေမှာ။သွားပါလေးစေကွာ။အဲ့လိုမိမမျိုးလဲငါဆက်မပေါင်းနိုင်ဘူးကွာ။ဘလိုဝင်နေနေကွာအခုငါမိမဖောက်ပြန်တဲ့ကိစ္စတွေကိုမင်းကြောင့်တိလိုက်ရတာကွာကျေးဇူးပဲကွာကြားပါလေတထေးရဲ့ကျေးဇူးတင်စရာမလိုပါဘူးကျွန်တော်ကရိုးသားသားနဲ့ပဲအလုပ်လုပ်တာပါတထေးကိုကူညီပေးတာပါ